ိုတောက်လေးနည်းနည်းပြင်ပေးပါဒါမှမဟုတ်အခုခဏခိုင်းထားရပြင်လိုက်ကျွန်တော်ပြင်လိုက်ဟဲ့ဘက်ကမှမှန်နေပြီလားမသိဘူးလို့ပွဲဆရာများတော့ကိုယ်မှလိုက်ကိုအမိလိုက်ချိန်နေရမှတ်1 2ပါကျောင်းဆရာတမတ်ငန်းညူကြီးနှစ်နမတ်ပါဘဘကတာမျိုးဆက်တဲ့73နှစ်သားလေးပါအလုံးမှတ်2 1ပါကက်ပရှင်ကတော့မမီလိုက်လို့ဗျကျောင်းဆရာကရိုးရိုးထိုးပါဘဘကကိုကြီးကန်းနဲ့73နှစ်သားလေးနဲ့ကတော့အဖွင့်ပါစားပစ်ကဟာမသိဘူးဆက်ဆက်ပေါင်းတော့ဗျခလေးလေးနော်ကန်ရေကိုကြီးကန်လည်းရွာနေမှတ်3 1ပါကျောင်းဆရာကတော့ထူးဆန်းနေကြတာလေကျောင်းဆရာဝီလော့အားထည့်နဲ့ခတ်နေတာပါဝီလော့အားထည့်အင်ဂျင်နဲ့ခတ်နေတာပါကျောင်းဆရာဒါဘီထုတ်ပြီမှတ်2 3ပါကျောင်းဆရာထုတ်ပြီခင်ဗျပုတ်ွက်ဒီနှင်းွက်ဒီဆန်တော့ဆန်တော့ပါရှိတယ်ကဲကလေးလေးကိုဆက်မေးပြီဗျကောင်းတယ်ဗျကျောင်းဆရာရဲ့ရိုးရိုးရိုးထိုးရစ်ချင်းကိုဖမ်းသွားတယ်ဗျကလေးလေးကသုံးနေရပြေးနေရကိုဟာကြီးဟုတ်တယ်ကိုကြီးအဲ့လိုပဲအရင်ပြေးတဲ့ဟာလေးကြည့်ကြပါနော်အမှတ်တော့နော်ပွဲနေထားပါမို့ဒီဘွဲကောင်းလဲပေါ့ကောင်းတဲ့ပွဲလေးပြည့်ပြည့်ကြည့်ကြပေါ့ဝင်လိုက်ထွက်လိုက်ကိုဘွဲကောင်းနေဟေးဆပ်ပြက်ကဒီကန်ဆပ်ပြက်ကတော့တက်လာဟို2ပါမှတ်4 2ပါငင်္ဂညွန်းနှစ်မှတ်ចောင်းဆရာငင်္ဂညွန်း၄မှတ်ចောင်းဆရာနှစ်မှတ်ပါဟိုဟိုပါဟိုဒူမင်္ဂလာပါဒီနေ့ကတော့ဘိုင်းမော်ပြေးတဲ့တည်းရောပြင်ပွဲလိုက်၃ပွဲရှိနေတော့ဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်မန်းလေးပွဲပြေးလိုက်တန်လင်းပွဲပြေးလိုက်ငင်္ဂညွန်းပွဲပြေးလိုက်ပေါ့အဲ့လိုပြေးနေကြလीမနော်တင်ငန်းကျုံပွဲကတော့ဟိုဟာလွှင့်ပေးနေပါတယ်အာကာလွှင့်ပေးနေပါတယ်เนาะမန္တလေးပွဲတွေဝမ်းတွင်းပွဲတွေကတော့ဟိုဟာလွှင့်ပေးနေတယ်တရားဆိုးတို့ထုလွင့်ဦးတို့เนาะ39စတေဒီယံတို့ကိုမင်းဘူးတလင်ဝင်းတင်တို့လွှင့်ပေးနေပါတယ်ပွဲမြိုင်နဲ့ပွဲကောင်းတဲ့ဟာလိုက်ကြည့်ကြညီကိုတို့ခေါ်มาတော့အိုက်စားပြန်ပြီးနော်ကောင်းတယ်ကဲကျောင်းဆရာမိပါဗျအမှတ်4 over အမှတ်11ပါအမှတ်2 over ပါပြီကဲခလေးလေးကိုစာမိုးပဲစစ်တယ်ဗျကျောင်းဆရာတော့ခလေးလေးကိုမေးကြည့်တယ်ဗျအမှတ်ရပါပါတယ်ခြေကွင်းခြေပြားမေးကြည့်လိုက်တယ်အမှတ်5 4ပါဟုတ်ကဲ့ဟာပေါင်းတယ်ဗျခလေးလေးလက်ကငြိမ်းနေဗျခြေကွင်းခြေပြားလက်ကလေးမှ4 5ပါအဲ့ဒီအပြေအဆန်းမကြည့်ရဘူးဟမ်။အောင်ဆရာဝီလော့အာထစ်ကိုဝစ်ခန့်နေပါလေဗျ။မှ5 4ပါပဲဗျ။အစိမ့်ငကန်ကြီးကန်းဖန်ပါလေဟုတ်ကဲ့ပြောပြပါမယ်ကိုကြီး။မှတ်တက်ပါလေအောင်ဆရာဆားပဲ။မှ6 4ပါကိုမင်းကတော့တီးတန်ကုန်နေတာပဲဟုတ်တယ်ဗျာ။ကဲကျောင်းဆရာအမှတ်ဆက်တက်ပါလေကိုကြီးကန်းရှိခြီကုံတော့ခြီပြားပေါ်ထိုးလိုက်တယ်ဗျာနော်။အမှတ်7ဖို့ပါ
တင်ငန်းကျောင်းမှာဆိုတော့ဘယ်နာကကွင်းလဲဆိုတော့အဲဖုံးကျောင်းနာကကွင်းမယ်ကိုကျွန်တော်လည်းအဲ့ဒါပဲသိတယ်ဈေးကဘာဝင်းနာလေးကိုမ74ပါကျောင်းဆရာ9မှတ်တင်ငန်းကျောင်း4မှတ်ပါဘယ်လိုလုပ်ချင်တာကောင်းတယ်ကွာကလေးလေးလေးကကွာမကြကံကောင်းလို့ပေါ့မအိတ်ဖို့ပါကွင်းချင်းသွားပါပြီဇန်ကပါစစ်စစ်ပါစစ်ပါဟာလားဒီပြောက်တော့ဒီပြောက်ရှင်းရှင်းများတယ်လေဆိုကြည့်ကြည့်ဟာအဲ့ဒါကိုကြည့်တော့ရှင်းရှင်းရှင်းရင်ရပဲသားလေးဟာတင်းချင်းလေးတွေကောင်းတယ်။ဟုတ်ကဲ့ဒါနားလိုက်နားလိုက်ပြီ။ရှင်းရှင်းကြည့်တော့တော်တော်အဆန်းပြတ်တယ်။ဟုတ်တယ်ကြည့်တဲ့သူကနဲလေးမှာဗျာဒီနေ့ကဘာဖြစ်လို့လဲဆိုတော့ light တွေကအကုန်အစုံလေးဟိုဘွဲဒီဘွဲတွေပွဲရလည်းမတူဘူးဗျာ။မြို့နယ်တွေတောင်မတူကြဘူးဘွဲတွေကတန်လင်းဘွဲရောမန္တလေးဘွဲရောဝမ်းနင်းဘွဲရောသင်္ကန်းကျင်းဘွဲရောစုံနေတော့ဒီလိုပဲကောင်းတဲ့ဘက်မြိုင်တဲ့ဘက်ကိုမျှကြည့်ကြလိမ့်မယ်ဗျာ။ခုလက်ရှိမြိုင်နေတာကတော့ဟိုကမြိုင်နေမယ်ဗျာ။အဲ့တန်လင်းဘွဲလည်းမြိုင်နေတယ်ကိုအားထစ်တို့ဘွဲစပုံတို့နဲ့အုံတုံးဘွဲမြိုင်နေပြီးမန်လီဘွဲကြီးလည်းကွန်မင်းတို့ဘွဲကပ်ဘလူးတို့ဘွဲတွေကမြိုင်နေတယ်ဗျဟယ်လိုဟိုဘက်မှာတော့များလိမ့်မယ်ဗျဒီကပါတော့မယ်တန်ကလေးတွေအကုန်သိသိပြီးပေါင်းလိုက်လေကလေးရပါလဲကြောင်ဟာကိုကြီးကျွန်တော်ဆိုရင်သူကဒီမှာ48ပါလောက်ကိုတခုမလို့ခင်ခဏလောက်လို့ပြန်တိပြေးတာနော်ကတိကလည်းဘုံဘွဲနဲ့ကိုနေတယ်မိုးကျိုးဘွားငြိမ်နေတယ်ဗျမိုးကျိုးဘွားဖျားနေလို့ဗျအဲ့တော့တက်ကလေးဒီမှာပါဘာလုံးဝပြင်ထွက်တယ်အဲ့ဒါမဟုတ်ဘူးပြီးတော့မုတ်စားလိုက်ဒီနေ့ဒီနေ့ကလေးကလည်းမတော်ဘူးเนาะเนาะအခုပြီးတော့ရှင်ကန်းနာပြတော့ဟာလုံးဝလိုက်မရှင်းပြဘူးเนาะငါတော့တော့ဟုတ်လားပေါင်းလိုက်လေကိုကြည့်နားလေလားเนาะအခုတော့မှာတော့ဟောဆရာခုနကမှာဘလူးမှာဘာမှမဟုတ်ဘူးเนาะကိုစမ်းခင်းမှာစမ်းပြေးဆောင်တော့တော့ထားတာပြဿနာမရှိဘူးဘယ်ဟိုမအိတ်ဖိုင်ပါနည်းနည်းမှာတော့ကိုကြည
အမှတ်တက်တော့ပါပြီဆရာလေး6မှတ်တင်ငန်းညုံက9မှတ်ပါတူအောင်လဲလိုင်းလွှင့်နေပြဟုတ်ကဲ့ပါဟာကောင်းလေးချီဝင်ချီပြငြိမ်နေပါတလုံးထုံနိုင်ရတယ်ဗျာလူရှင်အေးစေးပဲဟောသူကဒီကောနော်ဒီနေ့ရတယ်ကောနော်ပေါင်းနေစားပဲဘောမသူကဘောကမကောင်းဘူးမောက်မကောင်းတယ်အဲ့ဒါကိုခဏနဲ့ချိုးသီးပြီးရတယ်အဲ့ဒါဟဲ့ဖတ်95ပါအမတ်ဟိုဆန်းကလေးကပေါ်မှာပြသွားတယ်ကောနော်တကယ်မှနေနေလို့ပေါ်ဆောက်မှာပြသွားတယ်ပေါ်မှာကဲချောင်းညာမိပါပါပြီဗျအမိုက်တက်ဖို့တော့များနေပြီဗျချောင်းညာအမိုက်တက်သွားပါပြီခင်ဗျာအမိုက်လက်ဖိုက်ပါချောင်းညာ10မှတ်တင်ငန်းညုံအားပဲပါဘယ်တော့ချောင်းညာနိုင်မို့များနေပြီဗျအမိုက်ဖိုက်လက်ပါတော်သေးရောခံကြရလို့တော်သေးရောကြပါလေဗျာတော်တော်ကောင်းနေစားပြပါစီအပြင်နှခမ်းဆောင်လေးကိုကြတယ်ဗျာအမှတ်စစ်လက်ပါကောင်းတယ်ဘယ်လိုက်မဲ့ထိုးထားရဗျာအကြောင်းယူအကြောင်းတဲလာတယ်တဲလာတယ်အဲ့ဒါရပဲအမှတ်7လက်ပါတင်ငန်းညုံဘက်ကအမှတ်လိုက်လာပြီဗျာဘယ်လိုက်မဲ့ထပ်ထိုးထားရဗျာကြပါရဲ့ဗျာမတ်လက်ဆက်ပါမှာဟုတ်တယ်ကျောင်းသားလေးနဲ့ဖိစေစားပြပွဲရှိတယ်ဗျာရိုးရိုးထိုးပွဲလက်ပါပွဲလေးရနော်ကြည့်ရမလားဟုတ်ပြီအကိုမရောက်ဘူးခုနကအကိုဖုံးဆက်တဲ့ကိစ္စပါလဲဟိုင်လေဟောဖုံးလှမ်းဆက်တဲ့ကိစ္စကောင်းတယ်သားလေးကမင်းကျောင်းစရာဖောက်အောင်ဖမ်းသွားတာငြိမ်းနေရပဲကွာအဲ့ခုနဲ့အထက်ပြောပေးမယ်ဟဲ့ဟောဒီဟာပြည့်တယ်နော်ဒီကောင်ဝဲဟို50 50 50ရှင်နော်ဒီကောင်ဝဲဟုတ်လားဟေးနှစ်ကောင်နှစ်ကောင်ပြည့်တယ်လေအဲ့ဒီကောင်ဝဲပဲဝဲမို့50 50ရှင်တယ်သူတို့ဆင်ပေးလာမေးကြည့်ပါဦးဆင်ပေးရခွဲ့
တယ်နမ်းမကြည့်တယ်နမ်းမကြည့်လိုက်အဲ့ဒါဒီနေ့ချင်မယ်လေရရင်တရားနော်ဟုတ်လားဟိုအဲ့ဒါကဟိုတော့အဲကွန်ပိုးပဲနော်အင်းကောင်းနေဟေးကြောင်းကြဆက်ပြီးတယ်မိပါပြီဗျကိုကြီးကမထိလိုက်ဘူးအေးဝင်ဝမ်းသေးဦးမှာဟေးဝင်ဝမ်းသေးဦးမှာကျွန်တော်ဘာလဲမလဲဟမ်ဆက်မလို့ဆက်ပြရအောင်ကောင်းကလာမှာဆက်မှာလားအော်နဲ့ရေချင်းထိုးတာ။ဒါနဲ့ sorry ပဲဗျမိပါ။အမအိတ်ဝမ်းပါဗျ။ဟိုအဲဟိုကလေဒီဘက်ကပြည့်တင်လိုက်တဲ့အလုံးဟိုဘက်ဘယ်လိုလုပ်ခွဲမှာလဲ။ကျောင်းစီကတော်တော်တူလာပဲ။ဟုတ်လား။ဒီလိုမိပါဒီမှာရှိပါလေ။ဒီလိုချက်ဖြစ်မှာ။အမ18ပါကြောင်မရကြီးကန်လာတည်ကျင်လို့ဟုတ်ကဲ့ကျွန်တော်မေးပေးပါမယ်ပြင်အေးအဲ့ဒါမေးကြည့်တယ်မေးပြီးဟုတ်ကျွန်တော်တို့เนาะအမှတ်28ပါအမှတ်28ပါအเจ้าဆရာအမှတ်တက်သွားပြီဗျအเจ้าဆရာ12မှတ်တင်ငန်းညွန်း7မှတ်ပါအေးငါမရအေးကြောင်ပါဗျအေးဒီမှာမှတ်သွားဆက်အေးဆက်ပါဘာလို့မှားလိုက်မှာလဲပေါင်းနေဟေးစားပေးကတို့ပါ92ပါမတ်92ပါကျောင်းကျောက်လေးလုံးတော့ဖောက်ထားဗျအမှတ်အဲ့ဘက်ပဲထွက်တာပဲနော်လတ်92ပါအဲမိုးကြိုးဖွားလုံးထုတ်ပြပါရောတူလက်ပါတူလက်ပါခလေးလေးဘက်ကမပေါ့ကိုကြီးဘက်ကပေါ့တယ်ခလေးလေးအငြင်းများအကိုကြီးကအချက်ခွဲဝေးတယ်ညီလေးရောက်လွတ်ပြလိုက်ငါဒလန်ဒီနေ့ကကျောင်းဆရာငါတို့ထမင်းကြီးပြောထားလေလားဟုတ်ပါအမင်းတို့ဘက်ကတိုင်မင်းတို့ဘက်ကလောင်းမလို့ဟောကွာမင်းတို့ကမတာဘူးဖြစ်နေလက်ဟုတ်ငါတို့ထမင်းဘုံငါတို့ရှာအမှာဒီနေ့ကဒါလေးမင်းတို့ပဲကြော်ပြည့်နေဒါလေးရေမောင်းနေခန်းနေကြော်ရေမောင်းလေးနည်းနည်းလိုနေနော်အွှေလေးတော့မြန်နေသူမဆိုးဟုတ်လက်ပါရေချင်းထထိုးတာရေချင်းတွေကိုလိုက်တာကြည့်ပါတောင်းတောင်းမိမှမမိအဲ့ရေချင်းတွေကဲကျောင်းဆရာကတော့ point ရပါပါကြီးဗျ point လက်ပါကျွန်တော်ဒီနေ့ဈေးပေးရမလို့နော်ဈေးပို့ပေးရမလို့တော့ဘာလို့တော့ဒါမင်းကသူကလည်းပြောထားပြီးသားကိုထမင်းကိုရှာစားမရိုင်းတာဘယ်တော့မရိုင်းနိုင်ဘူးဗျာသူနိုင်တော့မကြွေးဘူးလေအားလားနားနေတာအဲ့ဒါပြောတာစီးပို့တော့မတိုင်စီးပို့လည်းမပေးဘူးမရိုင်းတာကျွန်တော်လည်းသူတို့ပြောထားဒီနေ့ဘက်ကံမှာကျွန်တော်တို့ကကျွန်တော်ထမင်းမို့ကျွန်တော်တို့ရှာမှာပြီးပါပါပြီကျောင်းကြီးဆူတောင်းတော့ကျောင်းကြီးဆူတောင်းတော့မက1 point ပါလိုက်တာလိုက်တာချတာဒီနေ့ကျွန်တော်ပတ်ဆက်မပါဘူးချတာချတာကိုချတာကောက်တာညီလေးဟောမိရမှာကွာအဲ့ရနည်းနည်းနဲ့တော့ခြေခွင်မမြောက်ဘူးခင်နော်ခြေခွင်မြောက်လိုက်ရင်လှပဲကွာကောင်းတယ်ကွာနော်တင်းချင်းလေးကြီးရခြေခွင်တင်းချင်းလေးတော်ကောင်းတာဒီရွယ်ပဲ control စကန်နိုင်ပြီးပါပြီနော်မက် 1 point မှာကြည့်တာဒါလေးမင်းပဲပဲမင်းပဲပဲလူသားလေးရှုံးသွားရှုံးသွားမှာဒီဘွယ်ကြီးအမှန်မှန်ကြီးအကြောင်းဆရာရှုံးသွားမှာဗျအဲအကြောင်းဆရာရှုံးစေချင်တာပါကျွန်တော်တို့လိုက်ပို့တဲ့တစ်ဖွဲ့လုံးကအာပောက်ပြီတဲ့တွားပြီပြီးဆုံးပြီပိုင်ထဲတို့ပိုင်ထဲတို့เออครับเอ้ยพี่พี่อ่ะพี่พี่อ่ะมาเก็งเนาะปอกชะอ๋อตอดีล่ะบัวเอ้ยลาออกมั้ยฮะเออตอดีล่ะบัวมา1 point มาลงซะมานายออทีตัวนายท่านตีๆเจ้านี้ปะสันไม่ย่าหรอกอเนกต้องตีไป
大力没有没保护谁下药大力没有没保护告去没有保护漫画都都没写过笔谁下家比他彪嘛啊来天嘛彪嘛没有保护漫画也不能彪嘛来天嘛是东西大力我难进来是不是多高大力玩怪吗卖玩怪吗高你大力一起走喂喂嘛摸你不对啊没讲起来摸你不对啊我自己倒出来了偏自己出来了一起走诶刚刚你呢退步多加的了哇把我拍那么快退步多加了跟那不会吧你知道吗你知道吗我怕怕的怕的怕的怎么不怕的怎么不怕的别这么久的跟你不会拆来吗那不会变电影吗